စိုက်ကလုံးဘိန်းလေးတွေမင်းနေကြတယ်ကျွန်တော်ရဲ့ညီကိုမေးဆွေတွေပြနော်အခုဒီမှာကျွန်တော်စီမှာဆိုရင်စိုက်ကလုံးဘိန်းလေးရောက်ပါတယ်ကျွန်တော်နည်းနည်းပါးပါးအသေးစိတ်လေးကျွန်တော်ပြောပြပေးပါမယ်ဒီမှာဆိုလို့ရှိရင်တော့ရှေ့တရလေးရှိမယ်ရှေ့တရဆိုလို့ရှိရင်တော့ဒါအလယ်မိုးလေးတွေလည်းမပြောင်းသေးဘူးအသေးလေးလဲထားတယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့မှာအဝိုင်းဒီပရိတ်ကြီးဖြစ်တဲ့အတွက်ကြောင့်မလို့စီးရတဲ့အခါမှာဆိုလို့ရှိရင်လည်းဒါဗရေးလေးအုပ်လိုက်တယ်ဆိုလို့ရှိရင်တုံကနေဒါလဲမသွားတဲ့အနေအထားလေးရှိပါတယ်နောက်တစ်မှာဆိုလို့ရှိရင်ကျွန်တော်ဗာလေးပြပြရမလဲဆိုလို့ရှိရင်တော့အင်ဂျင်မှာဆိုလို့ရှိရင်လုံးဝဖွင့်ရလက်ရမရှိဘူး၊ကွာရနဲ့ရလက်ရမရှိပါဘူးခင်ဗျာနောက်တစ်မှာဆိုလို့ရှိရင်တော့ဒီမှာဒါကျွန်တော်တို့ရန်ဒီတစ်စိလေးနဲ့ဒါထုတ်လုပ်ထားတဲ့စိုက်ကလုံးဘိန်းလေးပဲဖြစ်ပါတယ်ခင်ဗျာဒီမှာဆိုလို့ရှိရင်တော့အင်ဂျင်လေးလည်းလုံးဝကိုနက်မောင်ပြီးတော့လှနေပါတယ်ဒီဘိန်းလေးကတော့အော်ဆေးဘက်လည်းနောက်ဆေးမပါသေးတဲ့ဘိန်းလေးပဲဖြစ်ပါတယ်နောက်ဘိန်းမှာဆိုလို့ရှိရင်တော့ကျွန်တော်ထပ်ပြီးတော့ပြပေးရမယ်ဆိုလို့ရှိရင်တန်ကိုင်းလေးနဲ့လုပ်ပေးထားတာဖြစ်တဲ့အတွက်မလို့ဒါကာဘာလေးတွေအကွဲနာစာဒါတက်တာတဲ့ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာနောက်မှာဆိုလို့ရှိရင်ဇင်လေးတွေဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ရွှေရောင်လေးတွေပဲရှိပါသေးတယ်ဗျဒီမှာဆိုလို့ရှိရင်သူကဒါနောက်ဝင်တဲ့ဟာဘိန်းလေးဒါဆိုလို့ရှိရင်ဒါငွေရောင်လေးတွေဖြစ်သွားမှာပါဗျဒီမှာဆိုလို့ရှိရင်တော့ original ငွေရောင်ရွှေရောင်လေးတွေပဲဖြစ်ပါတယ်တာယာလေးတွေဆိုလို့ရှိရင်တော့ quality အားကောင်းပါသေးတယ်ဗျရည်သူလေးလည်းကောင်းတယ်မဲ့ထည့်ပေးထားပါတယ်ဒီမှာတာယာလေးရှိပါတယ်ဗျမော်ဒယ်လေးရဆိုလို့ရှိရင်တော့ဒါ89ရောင်းပလက်လေးနဲ့ဒါထွက်ရှိထားတဲ့ဘိန်းလေးပဲဖြစ်ပါတယ်ဗျမော်ဒယ်လေးရဆိုလို့ရှိရင်တော့2020မော်ဒယ်လေးပဲဖြစ်ပါတယ်စိုက်ကလုံးအမှန်ကန်လေးပဲကြိုက်ပါတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့စိန်ကွာစမ်းနေဆိုင်ငယ်ရှိုးလုံးကသာကြွာလန်းခဲ့ဖို့ဖိတ်ခေါ်အပ်ပါတယ်ဒီဘိန်းလေးဒါဆိုလို့ရှိရင်တော့ရှယ်လန်းတယ်ရှယ်ချောတယ်ဘိန်းကောင်းလေးလည်းကြိုက်တယ်ဆိုတော့မိတ်ဆွေတွေကြွပါခင်ဗျာ